ဘဝဒုက္ခနာတာဖိုခလတ်တဲ့သူလမစ်တနေညနေတာဥပဖလာဂရာထောက်ကပါရတာဒုတာကေလာအမေပြဖို့ခဖို့အတမူလနေပြတပမဟာဝပါအခေကလိုနေလောပတောင်မှုအဖူနေတလအရီတို့နေဩဝရတပူညာနေလောမမေဟဲ့တို့ပမေပတာကေထောက်ပွဲရပွဲထုပွဲတော်တကနေပကပဥရတနတ်လောကစတာပကပဥရတမူလပကပဥရတဆောလောတာပကပဥရတဂူပလစ်စေအနေမှာဘကေထောက်ပွဲရပွဲထုပွဲတော်တကယ်နော်နော်နေလို့ပါစာတလည်းဖြစ်မှာဝဲတာဒမီလာလာတခလာလာနေတပဘတ်ဒုဘတ်တီဘီဘူခေါ်ပွားလို့တို့ပါတလည်းပတမောဘူးနေတလည်းအရေးတို့နေမိတာဘီဘူခေါ်ဖို့နေလို့ဖဲရဘကမာတာဒမီလာလာနေဘကဘတ်တပတပရဘီဘူခေါ်ဖို့ဖဲရဘကမာတာဒမီလာလာနေတပဘတ်ဒုဘတ်တီဘီဘူခေါ်ပွားလို့တို့ပါတက်ပြီးတက်မှာဘူးနေဘကဘတ်အို့တော့တဆုနာလကစတာတလက်တဆုနာလကစတာမင်းတို့ဘာနေဘကဖိမာတာဒမီလာလာတခလာလာနေကဲထော့အတာအလော့တို့ဘာနေလောဖမအခိုးလဲနေတဆုနာလကစတာနေမိတာရီတို့လည်းပတောင်မဟုတ်ဘူးနေလောတလဲဘကဲထော့ပွဲတာဟိဘူခေါ်ဖို့တူနေပတက်ဖိတမအာဘသဒနာကေပရပပီနောပွဲတာဘီဘူခေါ်ဖို့ပါဖမအခိုးလဲနေတလဲတအီထွဲကွထွဲလို့တာလက်တူလက်တော်နေမိတာဟိဘူခေါ်ဖို့နေလောတလဲဟိဘူခေါ်ဖို့ဒီဘုခဘောဘုန်ကဘာအဝဒတော့တခွေကရလတာတဲ့တကွေတဆုနလောစတာတဆုနလောတာလက်တကရတကဖခုနေလောဟိတဖြစ်အဘူးတဲ့တကွေမိတို့ပါနေတနဲ့ထော်လက်ထော်အိုးထော်ဝဲတာဒီနေ့ပါတော့ကအိုးထော်ဝဲတာထဲတအီလို့ဆိုကီလို့တာတော့တလုံးမှုလို့ဖာနေကိုအိုးထော်ဝဲတာလေဟိဘုခဘူတော့တမေကိုနာကိုနေကိုအိုးထော်ဝဲတာကမှုတဲ့နဲ့တမေကိုနာကိုနေကိုအိုးထော်ဝဲတာလေဟိဘုခဘူကမှုနေတယ်နော်အခုတလည်းဘူခဖို့ဘူးနေကဘာဩဝဒတော့တဲ့တကီလိုသားတခုကရလို့သားလို့တကရတကဖခုနေလို့မင်းမိဘွေရခရီဘူခဖို့တူနေဘကဘာဩမူလတမေတာတော့ဘကဘာဩမူလတမေကလေတော့ဘကဘာဩမူလတဆုနာလကစတာပတောမှုအပူနေပဲ့လော်ထဲဘနော့ကစတာတေးပါဘွယ်လဲဩဘူတော့ဘွယ်တကလလနေဘကဘာဧဘွေရတိတော့ပဲ့လော်ကစတာနေလို့အနေမှာတခါတခါနေတဏဘက်ကိုတော့တဏိထွက်လေထွက်နေကိုအိုးထွက်ဝဲတာလို့ပတမှုအပ်ဘူးတော့ဟကုခလိနေတမတခုနေကိုတော့နေပါပွဲတာတော့ကိုနေလို့တောက်ပဖလားထွက်ပါရတာဒူတက်ရက်ခလိနေမိတာအမအင်းနေလို့